ဒါနဲ့နေရတဲ့ဒီကံချင်ပါလေလို့ကျွန်တော်တတိခံမိတာတော့ဘယ်သူမှမခံဘူးတော့ကျွန်တော်အိမ်မင်းနဲ့ပတ်သက်ပြီးရတယ်အိမ်မင်းမခဲရရပါကျွန်မမှာဘာမခဲရခြင်းဟုတ်တခါတော့အန်တီယိုရာလေးကျွန်တော်သူ့ကိုပြောတယ်ကျွန်တော်အိမ်မင်းမှာဒီလက်ရဲနေဒီဘာလဲငဲ့မစနေဘူးမစနေဘူးမစနေဘူးအဲ့ကျေရရဘလူအရာအောင်ရှာကောင်းလဲဒါနဲ့ကျွန်တော်ပြန်ပြည့်လက်ကြည့်တော့လက်အကြီးကြီးကနေဒီငက်ငက်နဲ့ကောင်ထွက်လာပြီးမှအောက်မှာရှိတဲ့လူတွေကိုစားဖို့သူတို့လိုက်ရှာနေတယ်ကျွန်တော်အပေါ်နေကြည့်နေတာသူတို့လိုက်ရှာနေတယ်အဲ့လိုပဲကျွန်တော်အန်တီလူတော်ပြောတဲ့ခါမှာတော့ကျန်းစာတဲ့ကျန်းစာထဲမှာတော်အပေါ်လို့ရှိရဲ့ဒီနေ့ဒီနေ့ဘာလဲကျွန်တော်ဒီမှာဘာမခဲ့လဲရှင်ဒီနေ့မဟုတ်ဘူးတခါတော့ကျွန်တော်ဒီမြေမှာတခုရှင်မူရရင်ဟောကြားတဲ့ရေခဲတုံးတိတိလေးတွေဘာဘယ်လိုလဲဒီဟိုဒီလာအဲ့ဒါဒီအကြီးကြီးပဲဒီလောက်ရှိမယ်ဒီလောက်လောက်ရှိမယ်အေးဘာလဲဒီအပေါ်နီဘူးဆိုပြီးလဲနေတဲ့ဘာလဲလဲပတ်နေတဲ့ကုံလုံးတထောင်ကျော်လောက်ရှိမယ်ဒီမူအဲရေခဲတုံးလေးเออตะคูเนี่ยตะคูเออบาเลยไต่ไปมาจ่านี่จ่าเลยเอ๊ะจรหน้ามาชื่อไอ้ยีเออบาเลยยีชื่อไอ้บาเลยช่องจีๆไอ้มาไอ้นี่มาจ่าไปมายีบู้ซูไปอย่างปีนเนี่ยยีแค่ตรงจ่าเนาะอ๋อจรปะสะเตียนเนี่ยถั่วล่ะวะเนาะหาปยาดิกินอ่ะตะเกเบ้ชิงจ่าราบีเบ้ซูดิจรปะสะเตียนถั่วล่ะだแม้ดันเนี่ยลูรีบาเลยจ่าไปมาปีนี่จ่าကျွန်တော်ဝိမတော်တဲ့ခါမှာအေးပါလေလူတွေပြိုပါနဲ့လိုက်စားနေကြတဲ့လူတွေဟာတက်ပုံလေးပါရိုက်ပြီးမှတော်နေကြတယ်။ဒါနဲ့ကျွန်တော်ဒီတိုင်းမှာပါဝင်ခဲ့တယ်။အဲကျွန်တော်စဉ်းစားတဲ့ခါမှာဒီကျွန်တော်ဗျာလေးကျမ်းမှာကျွန်တော်ရှာတဲ့ခါမှာအေးရီခဲလုံးကြတယ်ဆိုတော့ရှိတယ်။ဗျာလေးအတိုင်းမှာကျွန်တော်ပြောတော့ဗျာလေးတင်းမှာကျွန်တော်ရှာတဲ့ခါမှာအကုန်လုံးဒါလေးကျွန်တော်အိမ်မက်တင်းမှာမခဲရရတယ်အကုန်လုံးရှိတယ်။ဒီနေ့မှလည်းပါမခဲလဲဆိုရင်ဟိုကျေတဲမှာကျေဒီလက်တည်းကနေဟောလေအရန်လင့်ပြီးမှအပေါ်မှာပြပပလည်းမှာကျေဒီနဲ့အရန်လင့်နေကြတယ်ကျွန်တော်ရဲ့အိမ်မက်နေကျွန်တော်ရှင်းစားတဲ့ခါမှာဘုရားသခင်ကအရန်နေလာပြီဆိုတော့ကျွန်တော်ပေါ်ပြတယ်ဘုရားသခင်ကအကျဉ်းကျွန်တော်တို့မိရိယာစအနီရောင်လေးတွေတော်မှဒီကောင်းကင်ဘုံမှာအရင်ထူးဆန်းနေတဲ့နေရာချင်းကျွန်တော်ရင်းမှာတနေ့ပြီးတနေ့ကျွန်တော်မှတ်ခဲ့ရတယ်။ဒီနေ့ကျွန်တော်ပြရရင်မှာရှိအဲကျွန်တော်အိမ်မက်တဲ့အတိုင်းပြရတဲ့အချိန်မှာရှာရတဲ့အခါမှာအကုန်လုံးပဲရှိနေကြတယ်။ကျွန်တော်ဘာပြောချင်လဲဆိုရင်တခင်ခစ်တော်ကရန်နေလာပြီလို့ကျွန်တော်ပြောချင်တယ်။ပြရခင်ကခစ်တော်ကရန်ရှင်ကြဒီနေ့မှာပဲကျွန်တော်အိမ်မက်မှာပါလဲဆိုရင်ကျွန်တော်တောင်ပေါ်နေကြပြီးမှကြတဲ့ခါမှာလူနေကကျွန်တော်တန်းတန်းနဲ့ပြပြီးမှကျွန်တော်ကြလာတဲ့ခါမှာတရက်ခွေအဲဗါလဲရှင်းနာရီလောက်ကျွန်တော်ကြတဲ့အကြာကြီးပဲကြတဲ့ခါမှာအောက်မှာရီပင်လေရီအရက်တန့်ရှင်းတဲ့ပင်လေရီကြီးရှင်းအဲ့မှာကျွန်တော်ကြပြီးမှကျွန်တော်မှနဲ့ကျွန်တော်နဲ့လူတယောက်ဖြစ်တယ်။မင်းကကျွန်တော်မှအဲကျွန်တော်လိုက်နေတဲ့လူကဒီထဲမှာမြို့ပြီးမှဟုတ်ပြီဒါနဲ့ကျွန်တော်လည်းအဲ့ကောင်ကိုဆွေးပြီးမှနေထွက်တာနဲ့ကျွန်တော်မှမဲ့တရားကအဲ့ကောင်ကိုလက်ဟိုပေါ်တင်ရတဲ့လက်ကင်လာနဲ့ကျွန်တော်ကရေထဲမှာအဲ့ကောင်ကိုဟာလေရေထဲမှာဟိုဖြစ်တယ်ဘယ်မှာကျွန်တော်အဲ့ရေထဲမှာအဲ့ကောင်ကိုတတ်ဖို့ဟာကျွန်တော်လှုပ်ထားတဲ့ချိန်မှာအပေါ်နေကျဲဒီလိုဝိုင်းပြီးမှရှိရင်အဲ့ကျွန်တော်ကျဲတဲ့အခါမှာကျွန်တော်စိတ်ထဲမှာဟိုဒီလိုမလုံးနဲ့ဆိုပြီးကျွန်တော်ရှိတဲ့ပေါ်လာတယ်ပေါ်လာတဲ့ခါမှာကျွန်တော်အဲ့လိုကျွန်တော်မြောက်ပဲပါတယ်ဒီလိုလဲလွတ်လိုက်တယ်
နောက်ပြီးကျွန်တော်လမ်းလျှောက်တဲ့ခါမှာလူတယောက်လူတယောက်ကဖဏတ်အဟောရှာကောင်းတာပါလေဆိုရင်အဲ့ဖဏတ်ပေါ်မှာကျွန်တော်တို့ဒီဗီထဲမှာကြည့်မယ်ကြည့်မယ်တော့ကမနစ်ပြန်နင်းကြမယ်မနစ်ပြန်ငူးရမယ်ဆိုပြီးရှင်းရတယ်ဒီအဖဏတ်အတက်တူဝေထားတာအဲ့ပေါ်မှာရှိရမနစ်ပြန်နင်းကြမယ်အဲ့မနစ်ပြန်ငူးရမယ်ဒါကတော့အာဘာလဲဘုရားရှင်ကမနစ်ပြန်အံ့ဩပြလို့လို့မယ်ဆိုပြီးပြောထားတယ်ဒီဖဏတ်တိုင်းပါပဲဒီဖဏတ်ဘယ်လိုကမှတူချင်တာဒီလိုအဲဘာလဲအစီလက်ရှိတာနဲ့အဲ့ဖဏတ်ပေါ်မှာအမတ်တရားတွေရှိတယ်ဒါနဲ့တခုကကျွန်တော်စကားရင်ထွက်လာပါတယ်။အော်သုံးနည်းပဲကြံတော့တယ်ကျွန်တော်စကားရင်ထွက်လာတော့နော်။ဘုရားရှင်ကသုံးနည်းပဲအဲဘုရားရှင်ရှင်းကြားလာတော့မယ်။သုံးနည်းပဲလို့ရတယ်ဆိုရင်ကျွန်တော်ပြဿနာထင်ရထွက်လာ။ကျွန်တော်ရဲ့အရာဟောတယ်။ဒါနဲ့ကျွန်တော်ဆူတောင်းတဲ့ခါမှာခုမနေ့ညလည်းကျွန်တော်အဲဘာလဲ lecture TV တွေကျွန်တော်ကြည့်တယ်။အဲ့ဟာနေကျွန်တော်စဉ်းစားတဲ့ခါမှာခရစ်တော်ကယဉ်နေလာပြီလို့ကျွန်တော်တို့ပြည်ရင်းကပါပြောရဲစင်ကျွန်တော်နေလာတဲ့ခါမှာစာသားရန်ကျွန်တော်တို့ကိုဟောလဲကျွန်တော်တို့ယုံကြည်သူတွေကအရန်ပဲနေရှိမှာဖြစ်တဲ့စာသားကကျွန်တော်တက်တာမှာအားနေဖို့ပြပြပြအမျိုးမျိုးလောကရာနေတဲ့စာသားအရန်တွေးဆောင်မှာဖြစ်တယ်ကျွန်တော်တက်တာမှာကျွန်တော်အရန်ပဲငင်းငယ်ကြီးဖြစ်ပြီမဲ့ကျွန်တော်တက်တာဘုရားသခင်ကကျွန်တော်တင်ပေးတဲ့ຢာတွေစာတမန်ကကျွန်တော်ကိုဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဘုရားသခင်ပေါ်အဲတိစီတင်တဲ့ຢာတွေလောကຢာတွေဆွေးဆောင်တယ်ဒါမှဒီလောကຢာတွေကကျွန်တော်ဘုရားသခင်ကိုနင်ပေးမှဒီလောကຢာတွေပေါ်မှာရစ်ဒစ်ဒီမဲ့ဆိုရင်ကျွန်တော်ဘုရားသခင်ကကျွန်တော်ကိုစကားပြောရတယ်ဒီလိုပဲဆိုပြီးကျွန်တော်ဘုရားသခင်နဲ့နေဖို့ကျွန်တော်တင်ပြနေတယ်ကျွန်တော်အတ္တတာမှာဗျာဒီထက်ကဘာပြောလဲဆိုရင်တင်းတို့ကျွန်တော်ပြီးလာတဲ့ရှုပ်ကြီးကဘယ်သူမှမလူနိုင်ရမလူနိုင်ဘူးရန်ဒီလုံးကြီးကျူစာကြပါဆိုပြီးဗျာဒီထက်မှာရှိတယ်စာတမန်ကကျွန်တော်ဘုရားသခင်ကပြီးလာတဲ့ရှုပ်ကြီးကိုဘုရားသခင်ကပြီးလာတဲ့ကယ်တင်ခြင်းကိုယူနိုင်တယ်ကျွန်စာဘုရားသခင်ကကျွန်တော်ကိုပြီးလာတဲ့ဘင်းတဲ့ခြင်းအောင်ရင်ကျုပ်စာတန်လူယူနိုင်တယ်ကျွန်တော်တို့ဒီခက်ဟာခစ်တော်အရန်နီးလာပြီခက်ဖြစ်တယ်စာတန်မနာလဲတကယ်ပဲအလုံးလုံးလေးအလုံးလုံးပြီးမှကျွန်တော်တို့ကိုနှိမ့်ဆက်ဖို့အရှင်တင်းပဲစာတန်မနာလာနေတဲ့ချိန်ဖြစ်တယ်ကျွန်တော်တစ်တာမှဒီဘုရားကျောင်းတည့်ယုံနေမှုပဲအိမ်မှာပဲတကယ်ပဲစိတ်ကကြပါရှုတောင်းကြပါဘုရားရှင်ပြီးထားတဲ့စုတည်ရောဘုရားရှင်ပြီးထားတဲ့အောင်ရင်ချင်းအစ်တချင်းဟာစာတမလူယူနိုင်မဲ့အကြောင်းကျွန်တော်တို့ဒီအဲဘာလဲဘုရားတခင်ရဲ့ပုံနည်းနိကလောင်ကျွန်တော်တို့အရန်စိကပုပစ်တယ်တော့ကျွန်တော်အိမ်မက်ရန်နဲ့ကျွန်တော်အနေငယ်ပြောပြချင်တာပါရောက်ရှင်ပြချင်ကောင်းကြပါစေ။